อนาคตก็ผิดละมั้ยอย่างတွေก็ผิดละมาပဲผิดไม่ละมั้ยอย่างတွေก็ผิดไม่ละอูอนาคตเนี่ยปัดไปจนเราเลิกได้หานะกูชื่อบาปรมัตถ์ตะคูก็จ้ะไอ้นาคตมาบาผิดละมั้ยเลยสรเอาเราก็คอนสแตนท์ลี่ปอนเนาะเฉยไหนเฉยไหนကိုအမြဲတမ်းလို့လို့ကိုဘာဖြစ်လာမလဲဆိုတော့ခံမှန်းနေလေရှိတယ်။ဒုတိယတစ်ခုကကျတော့အဲ့လိုခံမှန်းနေရမှာကျွန်တော်တို့တော်တော်ညံ့မှာကျွန်တော်တို့ရဲ့တနေ့တာအချိန်တော်တော်များများကိုအနာဂတ်မှာဘာဖြစ်လာမလဲဆိုတော့ကျွန်တော်တို့စဉ်းစားတွေးခေါ်နေရင်းနဲ့ပဲကျွန်တော်တို့ကုံဆုံးလေးရှိတယ်။အဲနောက်တစ်ခုကကျွန်တော်တို့ဟိုကျွန်တော်ပါဝင်ရိုးရိုးသားသားသွားပြီးတော့တွေးလေးရှိတာကြောင့်အခုလက်ရှိအချိန်မှာစိတ်ပူပြီးတော့ဗျာများနေတာကကျွန်တော်တို့လိုချင်တဲ့အနာဂတ်ဖြစ်လာလိမ့်မယ်လို့ကျွန်တော်တို့သွားပြီးတော့တွေးလေးရှိတာပါဆိုလိုချင်တာကအခုလက်ရှိကျွန်တော်တို့စိတ်ပူနေမယ်ဗျာများနေရယ်ဆိုရင်အဲ့ဒီနာဂတ်ကကျွန်တော်တို့လိုချင်တဲ့ပုံစံတိုင်းပြောင်းလဲလာမယ်လို့သွားပြီးတော့တွေးလေးရှိတာဖြစ်ပါအဲ့ဒီအရာအကြောင်းအကျိုးဆက်ကဘာဖြစ်လာလဲဆိုတော့ကျွန်တော်တို့လက်ရှိ present moment ပေါ့နော်လက်ရှိအခုချိန်မှာကျွန်တော်တို့လုပ်နိုင်တဲ့အရာတွေကျွန်တော်တို့တင်းချုံနိုင်တဲ့အရာတွေကျွန်တော်တို့ပြောင်းလဲနိုင်တဲ့အရာတွေကို overload ပေါ့နော်သိပြီးတော့မကြည့်အကြည့်လိုက်မရှိတော့ဘူးကျွန်တော်တို့လက်ရှိလုပ်နိုင်တဲ့အရာတွေကိုနည်းနည်းမေ့သွားလိမ့်ရှိအထူးသဖြင့်အနာဂတ်ကကျွန်တော်တို့မျှော်မှန်းထားသလိုဖြစ်မလာတဲ့အချိန်မှာကျွန်တော်တို့အဲ့ဒီအနာဂတ်ကိုကျွန်တော်တို့ဖြစ်စေခြင်းတဲ့အတိုင်းဖြစ်လာအောင်ပြောင်းလဲဖို့တွားပြီးတော့နည်းနည်းလေးဖြစ်ဖြစ်သွားပြီးကြိုးစားလိမ့်ရှိဒီအားလေးပြောတော့အနာဂတ်ကိုပြောင်းလဲလို့မရဘူးလားလို့ပြောတော့ဒီမိကောင်းကနည်းနည်း perspective ကအရင်ကြည့်ရပေါ့နော်အဲ့မှာကျွန်တော်ဥမာလေးတစ်ခုပေးချင်ပါတယ်ဒီလောက်နေထားကကျွန်တော်တို့အနာဂတ်ပေါ်မှာတရားမှုရှိတဲ့ကျွန်တော်တို့ control လုပ်လို့မရတဲ့အရာတွေပေါ့နော်ဒီလောက်နည်းနည်းအောင်ကြည့်တယ်ဒီလောက်ကကျတော့ကျွန်တော်တို့အနာဂတ်ပေါ်မှာတရားမှုရှိတဲ့ကျွန်တော်တို့ control လုပ်လို့ရတဲ့အရာတွေပေါ့ကျွန်တော်တို့ကျွန်တော်ပါဝင်လူသားတွေတော်တော်များများကပုံမှန်အားဖြင့်ဘယ်လိုစဉ်းစားလိမ့်ရှိလဲဆိုတော့ကျွန်တော်တို့လုပ်တဲ့လုပ်ရအများဆိုအနာဂတ်ပေါ်မှာသွားပြီးတရားမှုရှိတယ်ပြောင်းလဲနိုင်တယ်လို့တွေးလိမ့်ရှိပါတယ်တကယ်တမ်းစဉ်းစားကြည့်အောင်အဲ့ဒါကမမှန်ပါဘူးတော့ကြံပေးကျင်တာပါဗျာဟိုအချိန်နှဲငယ်လောက်ပဲဖြစ်ဖြစ်တနာရီလောက်ပဲဖြစ်ဖြစ်မိနစ်30လောက်ပဲဖြစ်ဖြစ်ကျွန်တော်တို့နာကတ်မှာဘာဖြစ်လာမလဲဆိုပြီးတော့ကံမှန်းတွေးတော့ပြီးတော့စိတ်ပူနေတဲ့အနေထားအနေခဏနောက်တစ်ဆက်နောက်ကိုတစ်ချက်ပြန်ဆုတ်ပြီးတော့ကျွန်တော်တို့လက်ရှိချိန်မှာကျွန်တော်တို့လုပ်နေတဲ့အရာတွေကကျွန်တော်တို့ရဲ့ best effort ပေါ့နော်ကျွန်တော်တို့ရဲ့အကောင်းဆုံးလုပ်ရက်တွေလားအကောင်းဆုံးဟိုလုပ်တဲ့အရာတွေလားဆိုတာကိုစဉ်းစားကြည့်ဖို့လိုတယ် present moment မှာခဏနေကြည့်ပေါ့နော်အဲ့ဒါကစင်သွားပြီးတော့စိတ်ပူနေတာတက်ဆိုင်အနာဂတ်ကိုနည်းနည်းတော့ပုံပြီးတက်ရမှုကိုရှိအောင်ပါအနာဂတ်မှာဘာဖြစ်လာမလဲဆိုတော့တွေးနေရအောင်ခဏရက်ထားပြီးတော့အနာဂတ်ကိုစိတ်ပူနေရလေခဏရက်ထားရင်ပုံပြီးကောင်းမယ်လို့ကျွန်တော်အကြံပေးခြင်းနဲ့ဘာလို့လဲဆိုတော့ကိုစိတ်ပဲပူပူစိတ်ပဲမပူပူကိုစိတ်ပဲဝင်စားစားစိတ်ပဲမဝင်စားစားအနာဂတ်ကဖြစ်လာမယ့်အရာတွေကဖြစ်လာမှာပဲဖြစ်မလာမယ့်အရာတွေကဖြစ်မလာဘူးဒီဗီဒီယိုရဲ့ message ကကျွန်တော်ပြောခြင်းနဲ့အကြောင်းအခုဆိုရင်တော်တော်များများသိနေလောက်ပါပြီပါဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ virus ရဲ့ impact နဲ့ပတ်သက်ပြီးတော့အနာဂတ်မှာဘယ်လိုစီးပွားရေးပြတ်သွားမလဲအနာဂတ်မှာဘာကြီးဖြစ်သွားမလဲဆိုရင်အဲပုံမှန်လေးလေးပြောရင်ကျွန်တော်ကိုယ်တိုင်လည်းစိတ်ဝင်စားပါတယ်ကျွန်တော်လည်းအဲ့ဟာနဲ့ပတ်သက်ပြီးဗီဒီယိုတွေလုပ်ခဲ့ပူပါတယ်စိတ်ဝင်တစားလဲ like ပြီးဖတ်ပူပါတယ်အခုနောက်ပိုင်းတပိပိနဲ့ကျွန်တော် realize ဖြစ်လာတာကပါလဲဆိုတော့အဲ့လိုမျိုးသွားပြီးစိတ်ပူနေလို့ဒါခံမှန်းချက်တွေကိုသွားကြည့်နေရုံနဲ့လည်းကျွန်တော်တို့ဒီ virus ကိုအကောင်ဆုံးဟို handle လုပ်နိုင်တဲ့အနေအထား၊ကင်တွယ်နိုင်တဲ့အနေအထားရှိလာမှာမဟုတ်ပါဘူး။အဲ့တော့အခုချိန်မှာကျွန်တော် personally ကျွန်တော်တယောက်တည်းအမြင်ကတော့ဒီ virus နဲ့ပတ်သက်ပြီးတော့ဒီ virus ကိုကာကွယ်နိုင်တဲ့ကုသနိုင်တဲ့ vaccines ကဘယ်လိုအနေအထားကိုပဲအဆင့်ကိုရောက်နေပြီလဲဆိုတာတဲ့တည်င်းကနေလွဲရင်ကျွန်တော်စိတ်ဝင်စားလုပ်ဖြစ်တဲ့အရာတွေကအရင်တော့အလိုမျိုးဒီ virus ရဲ့ impact တွေဒီ virus ရဲ့အပြောင်းလဲတွေသွားပြီးကြည့်နေတာမျိုးမဟုတ်ပဲနဲ့ဥပမာပြောရင်ကျွန်တော်လူပဲနဲ့ရပဲနဲ့လောက်အာကူးဆက်သွားပြီလဲဆိုတော့ဒီတက်လာတဲ့ပတင်းတွေကနေဖတ်တာနေလို့ရင်အရင် actively ပေါ့နော်အရင်ကိုဟိုသွားပြီးတော့ရှာဖတ်နေတာမျိုးမရှိတော့အကောင်းဆုံးဒီချိန်မှာကြိုးစားဖြစ်တာကကျွန်တော်ပါပဲကျွန်တော်မိသားစုကျွန်တော် society ကျွန်တော်ပတ်ဝန်းကျင်ကျွန်တော် community ထဲမှာရှိရဲဒီ virus ရဲ့ exposure ပေါ့နော်ဒီ virus နဲ့ထိတွေ့နိုင်တဲ့နေထားကိုအတက်နိုင်ဆုံးအနည်းဆုံးပြောင်းကြိုးစားဖြစ်တယ်ကျန်းမာရေးနေဖြစ်တယ်ဒါတွေကတော့တပြားဟောင်းကြီးပြန်ဖြစ်တာပေါ့နော်ပြန်ဖွင့်တာပေါ့နော်ဒါအရေးကြီးဆုံးကကြတော့အခုဆိုကျွန်တော်ရုံးသွားရတဲ့ရက်တွေရှိသေးတယ်။အာရုံးသွားတဲ့အချိန်မှာပဲဖြစ်ဖြစ် work from home လုပ်တဲ့အချိန်မှာပဲဖြစ်ဖြစ်အဒီတက်ပို့ပြီးကြီးကြီးပြောရမယ်ဆိုရင်တော့ personal life မှာပဲဖြစ်ဖြစ် professional life မှာပဲဖြစ်ဖြစ်ဒီနေ့ဒီချိန်လက်ရှိ present moment မှာကျွန်တော် control လုပ်နိုင်တဲ့အရာတွေကိုကျွန်တော်ရဲ့အကောင်းဆုံးဆိုတဲ့ပုံစံမျိုးဖြစ်အောင်ကျွန်တော်ကြိုးစားတယ်။ဒီတက်ပို့ပြီးတော့အများကြီးမတွေးဖြစ်တော့ဘူး။ဆိုတော့ကျွန်တော်လည်းအဲ့လိုမျိုးပဲအကြံပေးချင်ပါတယ်။
စိတ်ဝင်စားရင်တော့ like လုပ်ကြည့်ပေါ့ဗျာတပတ်ခါမှတခြားကောင်းစိတ်တစ်ခုနဲ့တက်ပြီးတွေ့တာပေါ့ peace မောင်းလိုက်မယ်